Okay, good to know. The window 10 didn't be involved, no? Window 10 and my whole bar. Window version is it didn't be in order to pay a me, don't go see it, no? Rather than the control panel, user account control, no? User account control UAC, UAC setting will pay me. And we don't find out setting will not pay me, no? We don't know the final, eh? Can I pay time? A little bonnet, no, Lucia, no? အဲ့ဒါဆိုတော့ဒီမှာ window logo တစ်ချက်နှိပ်မယ်နှိပ်ပြီး all at ပေါ့နော် all application အဲ့ဒီမှာမှာအောက်ဆုံးကိုဆွဲချ window system မှာ control panel တွေ့ control panel တစ်ချက်နှိပ်လိုက်ပေါ့နော်ဒီမှာ control panel ကပုံအကြီးနဲ့ပြနေတယ်အဲ့ဒါကျွန်တော်တို့တွေ့ကြည့်ရတာအဆင်မပြေဘူး သူ့ကိုကျွန်တော်အသေးနဲ့ကြည့်မယ်အဲ့ဒါ small icon ကိုယူလိုက်မယ်အဲ့ဒီမှာကျွန်တော်တို့ကဘာကို user account ပေးမယ်ပေါ့နော် user account ပေးရင်ဘာဖြစ်တုံးဆိုတော့ ပါကျွန်တော်တို့ခုခုရန်တိုင်းရန်တိုင်းကိုလာပြီးတော့မေးနေတယ်ပေါ့နော်အိုင်မေးကွန်းကိုကျွန်တော်တို့ကဖြည့်ပြင်တည်ခြင်းမှုစဉ်ချင်း user account control setting ကိုတစ်ချက်နှိပ်ပြီးရင်ဒါလေးကို အဲ့တော့အင်တာနက်နဲ့ချိန်တာနဲ့သူကမိုက်ခရိုဆော့ကိုလန့်ချိန်မှာချိန်ပြီးတော့ကိုယ့်ရဲ့ဝင်းဒိုးကိုသူကအဲဒီတရဝင်းဝင်းဒိုးလာလိုင်းနေကြီးပြထားလာမပြထားဘူးလဲစစ်ပါဘောနော်အဲ့လိုတွေဖြစ်ဖြစ်ကောင်းထိုင်ဝင်းဒိုးဖိုင်အောင်အွန်ပါအကုန်လုံးကိုပရိုက်ဗိတ်နက်ဝက်မှာလဲအော်မယ်ပတ်ဖလစ်နက်ဝက်မှာလဲအော်လိုက်မယ်ပြီးရင် OK ပေးလိုက်မယ်ဒါစကျူရီလုံးညုံကြီးရတော့မကောင်းဘူးပေါ့နော်ဒါပေမဲ့လဲဒီမှာဒီမှာငညာဒီမိုက်ခရိုဆော့ဝင်းဒိုးတရဝင်းဝယ်တာမဟုတ်ဘူးစင်နော်ဒါလောက်ထားမယ်မဟုတ်ရင်သူ့ထက်ဆိုးတဲ့အန်တီကိုကိုယ်ရင်ဆိုင်လေးပဲပေါ့နော် အဲ့ဒါကူကတော့ဒါဝင်းဒိုးဒီဖန်ဒါပေါ့နော်ဝင်းဒိုးဒီဖန်ဒါအဲသူဘာနဲ့တူတုံးဆိုတော့သူအန်တီဗိုင်းရပ်နဲ့တူတယ်ပေါ့နော်သူကပုံမှန်အပ်ဒိတ်လေးလုပ်ပေးရမယ်တချို့ဆော့ဝဲတွေကိုကျွန်တော်တို့ဟာဖြစ်တဲ့အခါမှာအဲမရန်မှုတရားအန်တီဗိုင်းရပ်တခုကတားနေတယ်ဆိုရင်တို့ကစတင်ရနေဒီမှာရီယယ်တိုင်းလေးကိုကျွန်တော်တို့ကအော့ပေးရမှာပေါ့နော်အခုတော့မလိုသေးတဲ့အတွက်ဒါလေးကိုဒီတိုင်း
firewall update တွေလုပ်ပေးလိုက်မယ်ဆိုရင် okay သွားပြီဟဲ့နော်အခုကျွန်တော်တို့ဒီမှာအရေးကြီးတဲ့ setting ဖြစ်တယ် window firewall ပိတ်တယ် user account control ပိတ်တယ်ဒီနှစ်ခုကိုပိတ်လိုက်မယ်ဆိုရင်ကျွန်တော်တို့ software တွေထည့်တဲ့နေရာမှာတော်တော်လေးကိုအဆင်ပြေသွားမယ် okay နော်